ပညာရှင်နဲ့ပညာတတ်တရာအကြံပေးလို့ရှင့်မင်းအောင်လှိုင်ဆိုတဲ့ကောင်ကငါတိငါတက်အရန်လောက်တာဒါ तू နဲ့ပတ်သက်တဲ့လူတွေသူကို तू ကမင်းအောင်လှိုင်ကသူကို तू အရန်အထင်ကြီးတဲ့စိတ်ကိုလွန်သွားတာအဲ့ဒါ तू အတွက်က तू ကအဲ့ဒါလွတ်နေတာအဲ့ဒီတစ်ခွက် तू လွတ်နေတာအခု तू ဘိနာမှာဘသူမှမရှိတော့မင်းအောင်လှိုင်မင်းအောင်လှိုင်ဘိနာမှာဘသူမှမရှိတော့အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးချန်နယ်ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာတကယ်ပညာတတ်တယ်လည်းမရှိတော့သူ့ပိနာမှာတခိုးချက်ဘူးဂျလေးဘီဒါပဲရှိတော့တယ်ဒါပဲရှိတော့တယ်ဒီအုပ်စုတွေပဲရှိတော့တယ်။ကောင်းတဲ့မိတ်ဆွေတွေမရှိတော့ဘူး။အကုန်လုံးကလစ်ကုန်ပြီ။အကုန်လုံးကခွာကုန်ပြီ။အဲ့ဒါအဲ့တော့ကျွန်တော်တို့ကຫນွေဥတော်လန်ရေးကိုပါဝင်နေဆိုတဲ့အခါမှာပထမဒီအစပိုင်းမှာလည်းတက်မလို့တော့အမှန်တရားပေါ်အောင်တော့ပြောတာပဲ။ဒါပေမဲ့အယံဟွာရမိုင်းထဲထားတဲ့ကာလာဖြစ်တယ်လေ။အယံဝါရမိုင်းထဲထားတယ်မိုးခိအင်းတို့ကြီးသားသမားတွေစကားစခေါ်သုံးထားတယ်ဆိုတော့ဒီအောက်ကိုပါသွားတာဒီအောက်ကိုပါသွားတာအဲ့တဲ့ရင်တစ်ခုတော့ကနော်တဲ့ရင်တစ်ခုတော့ပါသွားတာပါသွားတဲ့အခါကျတော့သုံးနှစ်လည်းပြည်လည်းပြီးတော့အခုသုံးနှစ်ကြာတော့စကားအယံပြောလို့ကောင်းပါပြီနော်စကားအယံပြောလို့ကောင်းသွားပြီဆိုတဲ့အခါပါဟိုသရုပ်ဘက်ကစစ်တေအေယာဘလောက်ဘာလို့ရှိလဲအာရာပသိကြတော့၄သိန်းရှိတယ်အာရာသိကြီး၃နှစ်အတွင်းမှာစစ်တင်အင်ဟာ၃သိန်းခွဲပဲဒါတော့ဗအခုရှေ့တန်းမှာ9000တော့မကျန်တော့ဘလောက်တိသူတို့ဘက်ကရော့ကျသွားပြီလဲဘလောက်တိကျဆဲသွားပြီလဲပြီးတော့အလဲပိုက်တိုက်မှာဆိုလို့ရှိရင်လဲကျွန်တော်တို့ပြည်သူဘက်တော်သားတွေကစည်ရေးကိုခက်စိတ်စိတ်လှုပ်လာပြီလဲပိုက်တိုက်ကလည်းကျွန်တော်ကအာယုစိုက်မှာစည်ရေးကိုအာယုစိုက်ပါဒီအကြောင်းတရားတွေကကွက်ကွက်ကွက်ပြင်ရတာစည်ရေးကိုအာယုစိုက်ထားမယ်မြမနိုင်ငံရေးကိုအာယုစိုက်ထားမယ်တိုင်းသားနေမြေတွေကိုအာယုစိုက်ထားမယ်အောင်စူးဆိုင်ထားမယ်ဆိုလို့ရှိရင်ဒီအချက်လက်တွေကမြန်မာနိုင်ငံမြေပုံတစ်ခုလုံးကိုမြန်မာပြည်သူပြည်သားတယောက်ကအာယုံထဲမှာထည့်လို့ရတယ်အာယုံထဲမှာထည့်လို့ရတယ်လောကနော်အခုနောက်ဆုံးကျွန်တော်တို့ Apple ကနောက်ဆုံးဒီလိုတက်လိုက်လို့ရှိရင်ဒီဘာလဲမျက်စိထဲမှာမျက်စိထဲမှာဒီခလုတ်နိုင်လိုက်လို့ရှိရင်ဒီခလုတ်လိုက်လိုက်ဖြစ်ဘာဆိုတော့အခုနောက်ဆုံးပါ Apple မှာပေါ်တယ်မလားအခု Apple နောက်ဆုံးပေါ်ဟုတ်တော့အေးမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီး Apple မဝင်နိုင်တဲ့ကိစ္စမရှိဘူး။မျက်လုံးလေးမိတ်လိုက်မြန်မာနိုင်ငံမြေပုံပါလာတယ်။ဒီနေ့ရခိုင်ပါလဲ။ဒီနေ့ကချင်ပါလဲ။ဒီနေ့အဲပါလဲ။ကရင်ပြည်နယ်ပါလဲ။လက်ကလေးနဲ့လိုက်ထောက်ကြည့်။အော်အပေါ်ဆုံးမှဆိုလို့ရှိရင် KIA မှာ။အော် KIA မှာဖားကတ်မှာငါတို့ KIA နဲ့ PDF ကနေမြေစုံမှုရသွားပြီပဲ။အော်စွန်ဘရာဘိုငါတို့တင်လိုက်ပြီပဲ။ဟာလိုက်စာကြီးကဖွင့်ပေးလိုက်ပြီပဲ။တခိုင်းအောင်ဖွင့်ပေးလိုက်ပြီ။ဟုတ်တယ်နော်။ဒီဘက်တော့လက်ကျိုးတဲ့ပဲ။ပြောရတယ်အဲအပက်နောက်ဆုံးပေါ့ပဲဟုတ်လားမဟုတ်လားမြန်မာနိုင်ငံမဝင်နိုင်တဲ့ခင်ဗျားတို့ဘာမှကိစ္စမရှိဘူးလက်နဲ့သာချတော့ဟောမရခိုင်ပြည်ဟာကြည်စမ်းနောက်တဲ့3လဆိုလို့ရှိရင်ရခိုင်ပြည်နယ်တစ်ခုလုံးတိမ့်တော့မှာပါလားရခိုင်ပြည်နယ်တစ်ခုလုံးအောင်မြင်မှုတွေရတော့မှာပါလားဟုတ်တယ်လေနောက်တဲ့3လဆိုရခိုင်ပြည်ကအကုန်လုံးကြွပြီလေဟိုမှာစကားစပတ်ကဘာပြင်လာလဲနော်အောင်မြင်စွာစုပ်ခွာရေးတဲ့အစည်းအဝေးတော်တိုင်းနေပြီရခိုင်ပြည်ပါအောင်မြင်စွာစုပ်ခွာရေးဆိုတော့အစည်းအဝေးတော်ထိုင်နေအဲဒါလေးကိုကျွန်တော်ကသုံးသပ်ရမယ်။အော်โอเคအဲ့ဒါဆိုလို့ရှိရင်ကင်ပြည်နယ်ဘက်မှာကင်ပြည်နယ်ဘက်မှာလည်းနေမြေရှင်းလင်းမှုတွေလုပ်တယ်။အဲ့ဒါဆိုလို့ရှိရင်ဒဝဲဘက်မှာဒဝဲမှာလည်းရန်အဲနေမြေရှင်းလင်းမှုတွေလုပ်တယ်။အဲ့ဒါဆိုလို့ရှိရင်မွန်ပြည်နယ်မှာမွန်ပြည်နယ်မှာလည်းဒီစကားစားနဲ့ပတ်သက်ပြီးတော့မှဒီစကားစားနဲ့ပတ်သက်ပြီးတော့ပါဒီပါဝင်ပတ်သက်မဲ့သူတွေဒီစစ်မှုမထမ်းမနေမှာပါဝင်ပတ်သက်မဲ့သူတွေအားလုံးတခါတည်းကိစ္စဝေးစားတော့အောင်ရှင်းပေးမယ်ဆိုပြီးတော့မှချိန်ညာချက်ထုတ်လိုက်ပြီ။အာအဲ့ဒါဆိုအလဲပိုက်ဒေတာအခုအနီနာတဝိုက်ရန်ကုန်အနီနာတဝိုက်မှာစစ်ပွဲလေးတွေကခရီးရင်နဲ့မြင်လာပြီအဲ့ဒါဆိုလို့ရှိရင်အကြပ်ပဲစစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေဘာလုပ်နေတယ်လဲဟီလာဟာလာလုပ်တယ်ဟုတ်လားမဟုတ်လားစကားစားနဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေဘာလုပ်နေလဲဟီလာဟာလာလုပ်နေတယ်ဟိုအင်တာဗျူးအရေးမရအဖတ်မရအင်တာဗျူးတွေတွားပြူးတယ်အရေးမရအဖတ်မရအတိုင်းဝိုင်းလုပ်တယ်အရေးမရကလပ်တွေထားတယ်နော်အရေးမရကလပ်တွေထားတယ်နော်အေးပြအဖပြလောက်တယ်
ကျွန်တော်ပြောပြမယ်အဲ့တော့ခင်ဗျားတို့တွေဘက်ကနေပြောပါနိုင်သလားနောက်ပြောပါခင်ဗျားတို့တွေဒီလူတယောက်ကိုအောက်တန်းကြတဲ့စိတ်တန်နဲ့လာတိုက်ခိုက်မယ်ဆိုလို့ရှိရင်ထမိန်ဝက်လိုက်ပါသဘောပေါက်လားခင်ဗျားတို့လူတယောက်ကိုအောက်တန်းကြတဲ့စိတ်တန်နဲ့လာတိုက်ခိုက်တယ်ထမိန်ဝက်ထားခင်ဗျားတို့ယောက်ျားအစ်စ်မှမဟုတ်လားဟောတော့ခင်ဗျားတို့ကြီးလိုက်လို့ရှိရင်ခင်ဗျားတို့လောက်ဘာလဲဟိုပါထိုးတာစီးမင်းကြောင်နေထိုးတာလေခင်ဗျားတို့လားခင်ဗျားတို့လောက်တက်တူထိုးတာလေခင်ဗျားတို့ဒါပေမဲ့ခင်ဗျားတို့တွေဒီအောက်တန်းကြတယ်ကျွန်တော်ပြောတာနိုင်ငံကြီးလမ်းစဉ်နဲ့ပြောနေရလေဘာမှပါတယ်ဟင်ဘာမှပါတယ်စကားလေးဒီလိုတခွန်းတော့မှခင်ဗျားတို့ကမခံစားနိုင်တော့ဘူးဆိုကြဲကွာခင်ဗျားတို့အရေးချင်းမရှိဘူးခင်ဗျားတို့ဘဝသူတာနေလို့ကျွန်တော်တို့ဘာဖြစ်လို့ခင်ဗျားတို့လာတိုက်ခိုက်တာခင်ဗျားတို့အရေးချင်းမရှိလို့အရေးချင်းရှိတဲ့သူကကျွန်တော်တို့လာတိုက်ခိုက်မှာမဟုတ်ဘူးဒက်တာနဲ့အချက်လက်နဲ့တော့ကသူလည်းဖြည့်ရှင်းပါပဲခင်ဗျားတို့ကဖြည့်ရှင်းစာစကလုံးရှိတော့လို့ကျွန်တော်တို့ကအောက်တန်းကြတဲ့နီးနဲ့လာတိုက်ခိုက်တာသဘောပေါက်လားအဲ့တော့ခင်ဗျားတို့အောက်တန်းကြတဲ့ရက်ွက်ကိုပဲခင်ဗျားတို့သွားနော်ခင်ဗျားတို့ဘတ်ပေါင်းစုံစိတ်ခေါ်ရပါပဲခင်ဗျားတို့မကြည်နဲ့လို့ရှိရင်မြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးမကြည်နဲ့လို့ရှိရင်ကြိုက်တဲ့ကွင်းယူလာစောမဲလုံးပြောထားတဲ့စကားတစ်လုံးကိုခင်ဗျားတို့မှတ်ထားပါအကြမ်းဖက်စစ်ကောင်စီဒီဘက်ကစောမဲလုံးပြောတဲ့စကားတစ်လုံးကိုမှတ်ထားပါဥပဒေထပါဘယ်သူမှမရှိစေရဘူးလို့ပြောထားပါတယ်။နောက်ဥပဒေထပါဘယ်သူမှမရှိစေရဘူးဥပဒေထပါမရှိစေရဘူးလို့သူပြောထားတယ်။ तू ကအဲ့လိုပြောတဲ့ तू ကချုပ်ကြိုက်ထားတယ်။ဒါပေမဲ့ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေကဒီပြည်တွင်းရေးကိစ္စတွေတိုင်းရင်းသားအရေးအရာကိစ္စတွေဒီအရာတွေအားလုံးကိုသွားတဲ့အခါပါ International Law နဲ့သွားတယ်။ဥပဒေနဲ့သွားတယ်။အခု PDF တွေက Local PDF ပဲဖြစ်ဖြစ်တော်လေဘတ်တော်သားအဖွဲ့ကြီးကသူတို့ထုတ်တဲ့ statement တွေအားလုံးတရားဝင်တယ်သူတို့လှုပ်ဆောင်ချက်တွေအကုန်လုံးသူတို့ကတရားဝင်ချပြသမျှအမှန်သမျှအကုန်တရားဝင်တယ်နော်သူတို့ဘာလှုပ်လိုက်တာလဲစကားစားတဲ့ပတ်သက်ပြီးတော့ဘာလို့ဖြည့်ရှင်းလိုက်တာလဲလူတယောက်ကိုဘာလို့ရှင်းထုတ်လိုက်တာလဲဘာကြောင့်လှုပ်လိုက်တာလဲသူတို့စာထုတ်တာလဲအဲ့ဒါဆိုတရားဝင်တယ်ဒါပဲအဲ့တော့ခင်ဗျားတို့အကြပ်ပဲစစ်ကောင်စီကမြန်မာနိုင်ငံမှာအထီးကျန်သွားတယ်တွေ့လားဘသူမှမခေါ်ကြင်ကြတော့ဘသူမှမပြောကြင်ကြတော့နောက်ဆုံးခင်ဗျားတို့အကြပ်ပဲစစ်ကောင်စီကအထီးကျန်သိငယ်မှုများစွာနဲ့နော်ခါတော့အကြပ်ပဲစစ်ကောင်စီပါအထီးကျန်သိငယ်မှုများစွာနဲ့အဲနော်ပြီးတော့အခုတစ်ချင်းလေးလို့ပါအခုတော့ဘသူမှလက်မခံနိုင်တော့အမှန်တကယ်ကိုတီချာလုံးခဲ့ပြီအဲ2020နေလေးလဲရောက်တို့ရတော့မယ်အချီရနှုတ်ဆက်ခဲ့ပါတယ်ဆိုဟာလာအဲဟာတို့ရတော့မယ်ချီရနှုတ်ဆက်ခဲ့ပါတယ်အော်ဟောတော့အဲ့ဒါပြောဘလောက်ပလဲအုပ်စုကတော့အဲ့တိုင်းသွားပါပဲရှိတပြို့ကိုရတပြို့တော့ခင်ဗျားတို့ရဲ့စစ်တပ်ထဲကဟိုမယုံမရှင်းတဲ့သင်္ကန်းစာတွေပဲတင်ပေးတဲ့အတွက်ကြောင့်ခင်ဗျားတို့ရဲ့တပည့်တွေကမယုံမရှင်းနေဖြစ်ကောအခုစုံမြရခတ်နေတာခင်ဗျားတို့စကားစအောက်ကြီးရစစ်သားတွေစုံမြရရန်ခတ်နေတယ်။ဘာကြောင့်ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေကအနိုင်ရရှိရလဲသိလား။အမိန့်ပေးစရာမလိုဘူး။ကိုယ်ပိုင်အုံနောက်ချက်နဲ့စစ်တိုက်တာ။တော့ပေါ့လား။အမိန့်ပေးစရာမလိုဘူး။တွတ်တလားမင်းတဲ့။ဖောင်းဖောင်းဖောင်းဆိုဖောင်းနှံချွေးသွားတာ။အဲ့ဒီအရာတွေကအရန်အောင်အဲ့တော့အိမ်တိမ်မဆိုဗျာ။မိဘကဟိုသူတို့ကအိမ်မြင်သွားတယ်အိမ်မှာအလိုက်တည်တဲ့ကလေးကအိမ်ကိုတန်ရှင်းလောက်တာလေဟုတ်လားမဟုတ်လားခိုင်းကြတော့မလို့အာအလိုက်တည်တဲ့ကလေးကအိမ်မှာကိုအဖေအမေရဲ့ကတဲ့အိယာခောက်ထားပေးထားတယ်အိမ်ကိုတပြက်စီလဲပေးထားတယ်တန်ရှင်းလောက်ပေးထားတယ်ထမင်းတောင်ချက်ထားပေးလိုက်သေးတယ်ဟုတ်တာမဟုတ်လားအဲပြီးလို့ရှိရင်အဖေနဲ့အမေနဲ့အပြင်ကနေပြန်လာလို့ရှိရင်တခါတည်းရီအေးလေးတောက်လို့ရအောင်ဒါမှမဟုတ်ဖြော်ရည်လေးတောက်လို့ရအောင်တခါတည်းတောင်ဖြော်ပေးလိုက်သေးတယ်အဖေနဲ့အမေနဲ့အပြင်သွားအလောက်ကနေပြန်လာတော့အိမ်ကိုဝင်လဲဝင်လိုက်ဝင်လာအိမ်ကဟာတန့်ရှင်းနေရပဲဟလား
အမိုက်ကလည်းကောက်ထားတယ်အဲအိမ်နာတဲ့ဝင်မယ်ဆိုတော့လေအာတခါတည်းတန်ရှင်းလောက်တာလားအဖေနဲ့အမေကအရန်ချက်တယ်အဲ့လိုမျိုးကလေးကိုဟုတ်တော့ generation စီတည်းကအဲ့လိုပဲမြန်မာနိုင်ငံမှာအမိုက်တရိုက်တွေအကုန်လုံးအားလုံးအပိတူသူတို့ရဲ့အလိုက်တီးတွေစိတ်တွေနဲ့လိုက်ရှင်းမလိုက်တာတော့ပါလားဆိုတော့မြန်မာနိုင်ငံမှာတော်လိုက်တက်ဖွဲ့တွေအားလုံးဘယ်သူမှခိုင်းကြမလို့အလိုက်တီးတီးနဲ့သူတို့ရဲ့အမြင်မှာဘယ်ကောင်တွေကနိုင်ငံတော်တော့ကိုစူးညောင်းခလုတ်လဲအကုန်လိုက်ရှင်းပလိုက်တာသူတို့ဘယ်ကောင်တွေကငါတို့ရဲ့မျိုးရွာတော့ကိုစူးညောင်းခလုတ်လဲနော်ဘယ်ကောင်တွေကငါတို့ရဲ့မျိုးရွာအတွက်အနာဂတ်ကိုအဟန့်အတန်းဖြစ်စေရအလိုက်တီးတဲ့စိတ်နဲ့ဒီကောင်တွေရှင်းထုတ်ပလိုက်တာဟောအဲ့တော့ဘယ်သူမှတော့ခိုင်းကြမလို့ပြင်သူတို့လှုပ်ပြီးလို့ရှင်လဲပုံချုပ်ွက်ရုံမရှိဘူးယော့ဒီနေ့ဘာလုပ်ထားပါလဲဆို statement သူတို့ကထုတ်ထားတယ်ယော့တင်ထားလိုက်တယ်တရားဝင်သူတို့ရဲ့ page ပါအဲ့လိုပဲနော်အရန်လိမ့်ပါတဲ့ကလေးတွေကသူတို့အိမ်မှာမှတ်တမ်းလေးတွေထားထားတယ်ဒီနေ့ရက်စွဲဒီနေ့18ရက်3လ2021အိမ်မှာဒီနေ့အဲအိမ်စာလောက်ရမယ်စာကြက်ထားရမယ်အိမ်စာတွေပြည့်စစ်ထားရမယ်ပြီးလို့ရှိရင်အိမ်တန်ရှင်းလုပ်မယ်အိမ်သာဆေးမယ်ထမင်းချက်မယ်တပြက်စီးလဲမယ်အဖေမေရဲ့ green နေပါလေနော်တို့ရဲ့ဟာတွေကိုတိန်းခောက်ရမယ်တခါတည်းတို့ပါသူတို့အစီအစဉ်နဲ့တို့လောက်ထားပြီးသားအဲ့လိုပဲကျွန်တော်တို့ပါရှိနေတဲ့မြပါတိုက်ကသူမြပါတိုက်ကသားတွေအားလုံးအားလုံးအဲ့ဒီကိစ္စတွေအားလုံးတာဝန်ယူတယ်